ဆာလံချံအခန်းကြီး29အငယ်1မှ3သာဝရဖျားသည်ငါ၏အလင်းငါကိုကယ်တင်သောအရှင်ဖြစ်တော်မူ၏ငါသည်အဘယ်သူကိုကြောက်ရံ့အံ့ဤသာဝရဖျားသည်ငါ၏အသက်ခိုလွန်ရာဖြစ်တော်မူ၏ငါသည်အဘယ်သူကိုကြောက်လန့်ရံ့အံ့ဤငါကိုအညှိုးထားသောရန်သူလူဆိုးတို့သည်ငါအသားကိုကိုက်ဆမ်းမိဟုလာကြသောအခါခြေတိုက်မိ၍လဲကြ၏ငါတစ်ဖက်၌တက်ချက်ကြတော်လဲငါနှလုံးမကြောက်တံစစ်ချီ၍လာကြတော်လဲထိုအမှုတွင်ပင်တည်ကြည်သောစိတ်ရှိလိမ့်မည်အငယ်၄မှ၆ထာဝရဖျား၏တင့်တယ်ခြင်းအထရေတော်ကိုဖူးမြည်၍ဗိမာန်တော်၌ငွေလျောခြင်းအလိုငါထာဝရဖျား၏အိမ်တော်မှတသက်လုံးနေရမည်အကြောင်းဒီဟုသောအခွင့်တစ်ခုကိုထာဝရဖျား၌ငါဆုတောင်းပြီထိုအခွင့်ကိုရှာရအောင်မည်အကြောင်းမူကားဘေးအန္တရာယ်ရောက်သည့်ကာလတဲတော်တွင်ငါ့ကိုကွယ်ကားတော်မူမည်ဗိမာန်တော်အတွင်းရ၌ငါ့ကိုကွက်ထားတော်မူမည်ကြောက်ပေါ်မှလည်းငါ့ကိုတင်ထားတော်မူမည်ယခုပင်ငါပတ်လည်၌ရှိသောရန်သူတို့အပေါ်သို့ငါ၏ဥကောင်းကိုချီးမြှောက်တော်မူ၏ထို့ကြောင့်ဗိမာန်တော်မှတပိုးမှုတ်ခြင်းနှင့်တကွရစ်ပူစောပါမည်တည်ခြင်းဆိုပါမည်ဒါရဘုရားကိုထောမနာတည်ခြင်းဆိုပါမည်အငယ်ခုနှစ်မှ7โอทาวรพยาอัจฉนุโอหิตโตอตันโกนาถ่องดอมุบาอัจฉนุโกตนาฤทูดอมุบางาอิเมญนาโกชาจะลอกหูโตอเม่งดอโกชีโดไนอัจฉนุติตริปุเลโอทาวรพยาโกโรอิเมญนาโกชาบามิอัจฉนุโกเมญนาซ้วยดอมมุบาเนอเมถ่วยฤโกโรอิจุนโกเปรดอมมุบาเนอัจฉนุโกเกดอนดอมุโดพยาโกโรดีอัจฉนุโกมัสะดอมุบูติผิฤအကျွန်ုပ်ကိုစွန့်ပြစ်တော်မမူပါနဲ့ကိုမိပါတို့ဒီအကျွန်ုပ်ကိုစွန့်တော်လဲဒါဝရဖျားဒီကျွန်ုပ်ကိုချီယူတော်မူလိမ့်မည်။အိုဒါဝရဖျားကိုရိလန်းကိုကျွန်ုပ်အားပြတ်သက်တွင်တင်တော်မူပါ။အကျွန်ုပ်ဤရန်သူတို့ကြောင့်ဖြောင့်တော်လန်းတဲ့၌အကျွန်ုပ်ကိုပို့ဆောင်တော်မူပါ။အငယ်၁၂မှ၁၄မမှန်သောတသက်ကိုခံတော်သူတို့နှင့်ညင်းဆဲခြင်းကပြင်းစွာအသက်ရှူသောသူတို့သည်အကျွန်ုပ်တစ်ဖက်၌ထားကြသည်ဖြစ်၍ရန်သူတို့အလိုသို့အကျွန်ုပ်ကိုအနှံ့တော်မမူပါနှင့်အကယ်စင်စစ်အသက်ရှင်သောသူတို့၏နေရာတွင်ဒါဝရဖျား၏ကျေးဇူးတော်ကိုငါတွေ့မြင်မည်ဟုယုံမှန်စွဲလန်းခြင်းရှိ၏ဒါဝရဖျားကိုမျှော်လင့်လော့အာယူ၍ရဲရင်သောစိတ်နှလုံးရှိလော့ဒါဝရဖျားကိုမျှော်လင့်လျက်နေလော့